ကုန်သိက္ခာအတွက်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုတရားစွဲဆိုတာဖြစ်တယ်လို့ဗစ်တိုးရီးယားအမှုတန်တရားတရားခံကိုအောင်ကြီးကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့နှစ်ကဒီဇင်ဘာလ17ရက်နေ့မှာအမှုကနေတရားရှင်လွတ်မြောက်ခဲ့တဲ့ဗစ်တိုးရီးယားအမှုတန်တရားတရားခံကိုအောင်ကြီးကအခုလိုမျိုးပြောလိုက်ကြပါ။ကိုအောင်ကြီးကတော့ဗစ်တိုးရီးယားအမှုမှာမှန်မှန်မကန်တရားစွဲဆိုချုပ်နှောင်ခံရတဲ့အတွက်ရ
အဲ့ဒါနဲ့ပတ်သက်ပြီးတော့အခုလိုအဘနဲ့တိုင်းလို့တော့အဘကတော့ခေါင်းထဲကအပြန်ပြီးအဖတ်ဆက်ပြီးတော့ဘောက်ကျန်လို့ပြေးပါပျက်ကူညီပါဆိုတော့ဘောက်ကူညီတောင်းနေဘောက်လောက်ကန်းနေအဘရဲ့ချပြတဲ့လမ်းကြီးကိုကျွန်တော်ကလိုက်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုတရားဆွဲဆိုတဲ့အမှုကိုဒီဇင်ဘာလ10ရက်နေ့ကဒက္ခိဏသီရိခရိုင်တရားရုံးကနေတရမာကြီးအမှုအမှတ်312မြင်းဆောင်2020နဲ့လက်ခံလိုက်ခဲ့တာဖြစ်ပြီးတော့ဒီဇင်ဘာလ18ရက်နေ့မှာအမှုကိုစတင်ပြီးဆစ်စစ်တာဖြစ်ပါတယ်။လာမယ့် January 15ရက်နေ့ကိုဒုတိယရုံးချိန်အဖြစ်မြန်မာနိုင်ငံရဲတပ်ဖွဲ့ကရဲချုပ်ကိုဆင့်ခေါ်ထားတယ်လို့ကိုအောင်ကြီးရဲ့ရှေ့နေကဆိုပါတယ်။ကျွန်တော်တို့ကတော့စွဲထားတာကမြန်မာနိုင်ငံရဲတပ်ဖွဲ့သူ့ရဲ့ဦးစီးဦးဆောင်ကရဲချုပ်ဖြစ်လို့ရဲချုပ်ကိုဆက်သူကတော့တရားတော်ဝင်ပြီးပြီးမှာပေါ့နော်ဘယ်လိုပဲဖြစ်ဖြစ်သူလာမယ်သူလာမယ့်နေ့က January 15ရက်နော် January 15ရက်ပါဟိုဘာလို့လဲဆိုတော့ဟိုနည်းနည်းဟိုတိတ်များဟိုကြာသွားသလားဟိုမထင်အောင်လို့ဗျာတရားဒီရလေးရှင်းပြလိုက်ပါလေကျွန်တော်သူကတရားမမှုတွေကဒီကာလကြီးမှာပေါ့ဗျာကိုဗစ်ကာလဆိုတရားမမှုတွေကလတ်အခြေအနေချိန်ပါလေဒါကျွန်တော်တို့22ရက်ချိန်တာဒုက္ခချိန်ပါလားအများနိုင်ဆုံးအနေနဲ့ချိန်ပါလေအဲ့ဒီ15ရက်နေ့အခင်းကျဲကကျတော့ဘယ်လိုဘယ်လိုဖြစ်မလဲ15ရက်နေ့ရတော့မြန်မာနိုင်ငံရဲတပ်ဖွဲ့ကစစ်စာရောက်သွားမှာပေါ့ဗျာနော်အဲစစ်စာရောက်တော့ဟိုငင်းချက်တမ္မစာရောက်သွားတဲ့အခါသူကဥပဒေအရကလုံလုံလုံကြီးရတော့အဲ့ဒီစစ်ခံရတယ်ဒီရဲ့ပြိုင်ကသူကိုယ်တိုင်တော်လည်းကောင်းသူကိုယ်စလေတော်လည်းကောင်းသူရဲ့ရှေ့နေတော်လည်းကောင်းဒီအဲ့ဒီနေ့မှာလာရလာပြီးတဲ့အခါကျမှဟိုဟာကိုသူ့သဘောထားကိုတည်ကြည့်ရမယ်။ခြေပလွာတခါတည်းပါရင်ပါမယ်။မပါရင်လည်းလောက်ချင်းမှခြေပလွာတင်မယ်။ကိစ္စသူပြောမယ်။တတကားဒီလိုလူအဲ့သူ့နေကျင်တဲ့မိကွန်းတွေရှိတယ်မေးမယ်ပေါ့ဗျာအဲ့ဒီအချင်းမိကွန်းလွာတင်မှာပေါ့။အဲ့ဒီနေရာတော့သူကရောက်လာပြီးတော့ခြေလွာတော့တင်လို့မရှိပါဘူးချက်ချင်း။ဘာလို့ဆိုတော့ဘယ်ဘူးမှမှာတော့ချက်ချင်းရောက်တဲ့နေမှာဟိုကငင်းချက်တမ်းမှာဆောင်မှာတော့ခြေလွားတင်ဖို့ဆိုတော့အဲ့ဒါငင်းချက်ထုတ်ဖို့ဟဲ့ဟိုငင်းဆူဖို့အတွက်တမ်းမှာထုတ်တာအခုလိုအစိုးရအဖွဲ့အစည်းတစ်ခုကိုတရားဆွဲဆိုတာမျိုးကိုမဟာဗျူဟာမြောက်တရားဆွဲဆိုမှုလို့ခေါ်ပြီးတော့1962ခုနှစ်နောက်ပိုင်းမြန်မာနိုင်ငံမှာမရှိသေးဘူးလို့ဆိုပါတယ်ရှင်